ဟုတ်ဟုတ်အမျိုးကတော့အားလုံးနှိပါပါပဲဟုတ်ကျွန်တော်ဒီပညာရှင်အနုပညာရှင်တိုင်းပေါ့နော်သူတို့နာမည်နဲ့လို့ page ရေလုပ်တယ်ပြီးရင်အဲဟို caption တွေကတော့ဒီမျိုးပေါ့နော်လူတွေကြိုက်လောက်မဲ့ caption မျိုးရေးသားပြီးတော့ဒါတော့သူတို့ဘယ်လိုခေါ်မလဲဗျာကျွန်တော် like ကိုသူတို့ page like ကို bake လုပ်တဲ့မျိုးပေါ့နော်အမျိုးကြီးလုပ်နေကြတယ်ပြီးရင်တော့ကျွန်တော်လည်းပြီးရင်အမျိုးကshopping page ကြီးပဲဖြစ်သွားမလားတခုပေါ့နော် page ဖြစ်သွားလို့မသိဘူးအဲ့ဒါတော့စိတ်ဝင်စားကျွန်တော်ကြည့်တယ်အရှင်းပါဦးကျွန်တော်မပြောဘူးလားလူတို့ရောက်ခဲ့ဟုတ်ဟုတ်ကျွန်တော်အဲ့လိုမျိုးတော့မကြုံဘူးဗျာအရင်ကဘယ်လိုလဲဆိုတော့အဲ့လိုပေါ့အဲ့လိုကျွန်တော်ဘယ်တော့မှဘယ်လိုမှလည်း like မလုပ်ထားတဲ့ page ရယ်အဲ့လိုကျွန်တော်တည်းမှာရှိနေရတော့ပေါ့လေအဲ့မျိုးじゃဩအရင်တော့တခုခုဖြစ်မယ်ပေါ့နော်အဲ့ဒါကိုစိတ်ဝင်စားပြီး like ထားပြီးတော့နောက်ကြတော့မှနာမည်ကြီးတွေပြောင်းပြီးတော့ဖြစ်သွားလဲဖြစ်နိုင်တယ်ပေါ့ကျွန်တော်မသိပါဘူးအဲ့မျိုးဟုတ်သူပြိတ္တတွေကလည်းမသိကြအောင်လေဘိုးနာမည်တူတူကိုယ်ကိုင်လာတော့ admin ရှိရပေါ့ပြီးအစ်စ်လိုပဲဆိုတော့ထင်ရတယ်ဟုတ်ကဲ့ဟုတ်ပြိတ္တတွေကဒီကနေဘယ်လိုမျိုးပြောနေလဲဟုတ်ပြီပြီဆိုတော့ပြန်ရောင်းကြရအောင်အဲ့ page ရှိကြဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဟုတ်အမျိုးကြတော့ကျွန်တော်ဟောပါတော့အာဘယ်လိုပြောရမလဲဆိုတော့အဓိကတော့ကျွန်တော်ရဲ့ဒီအာဒီဟောပါခေါ်လဲကျွန်တော် official ဒီ profile ကအာ blue mark လေးပါပါတယ်အဲ့ထဲဝင်လာရင်တော့ကျွန်တော် page ကိုတုံးတယ်ဆိုတာကျွန်တော်အမှတခါတည်းရေးထားတာပေါ့နော်ဘာလို့လဲဆိုတော့ကျွန်တော် page မှာလဲကျွန်တော် manage လုပ်တယ်ဆိုတော့ဟောကျွန်တော်အာ public ထားတာပဲဆိုတော့အဲ့တော့မသိရပါဘူးဟုတ်ဟုတ်အတူတူပါပဲဟုတ်အဲ့ယူဟောနည်းနည်းအဲ့တော့တို့အများသောအားဖြင့်လို caption နေပေါ့နော် caption နေနည်းနည်းချီစီဖြစ်တာလေးတင်တာပေါ့နော်ဆိုတော့ဟိုအဓိကကတော့ဟိုပရိသတ်ကလည်းမသိပေါ့တေချာကွဲပြားအောင်ပြောလို့ရတာဆိုလို့အဲ့လိုမျိုးပေါ့နော်ဒါဆိုလည်းအဲ့လို profile ပေါ့နော်ကိုတုံးတဲ့ profile account မှာရောနောက်ပြီးတော့ဒီ page မှာရောအဲ့လိုနှစ်ခုလုံးမှာ blue mark ပါဆိုတော့အဲ့အပြောင်အမှန်ချက်လေးနဲ့ပဲခွဲပေါ့နော်ထက်လည်းအဲ့လိုမျိုး page တွေအများကြီးမတုံးဘူးဒီတစ်ခုပဲတုံးတာဟုတ်ဟမ်သူကအဲ့လိုပဲနည်းနည်းထူကြရတယ်အဲ့လိုမျိုးဟိုအရင်ကထူကြရတယ်ထူကြရဆိုတော့အဲ့လိုမျိုးအဲသူကအေးလည်းကြောက်တယ်အပူလည်းကြောက်တယ်အကုန်ကြောက်တယ်ဟမ်မျိုးအဲတန်နေပြီကွာတမကြီးကောင်းလာခဲ့ကြတယ်ဒါကောင်းတယ်ထားတောင်းတောင်းကြီးပဲဟမ်ဟုတ်တယ်ဟုတ်တယ်ဟောအဲ့တော့ကတော့အင်ဂျီဝေထားတာအဲ့လိုချွေးတွေပိတ်နေတော့တော်တော်မောပါတေတော့မဟုတ်အဲ့တော့ကတော်လန့်သွားတယ်အဲ့တော့ကတော့အဲ့လိုပေါ့နော်ဟိုအေးမောကလည်းပါမယ်တူပါတယ်ဟုတ်တကြတော့အဲ့ကြောင့်အဲဒါပေမဲ့စီးတွေပါလေးတောက်လိုက်ရင်တော့ပျောက်သွားမှာဟုတ်တယ်ဟုတ်တယ်ဒီလေးလက်တွဲနေတော့ငယ်အရန်နဲ့ပြောင်းနေတော့လေးတာတော့ဒီပေးတယ်ရအောင်ဟုတ်အဲ့ဒါတော့ကျွန်တော်အင်တာဗျူးတိုင်းလည်းပြောနေကြဆိုတော့ဒီတိုင်းပါပဲအဲဒီတိုင်းပဲပေါ့နားလည်မှုပါပဲဟုတ်အဲ့လိုပါပဲသူရေကိုရီလိုအတွဲရေပဲပေါ့နော်ဒါပေမဲ့အဲ့လိုမျိုးကိုယ့်ဘာသာကိုယ်ပဲအဆင်ပြေသလိုနားလည်မှုနဲ့အဲ့လိုဖြတ်တန်းလာတာပါ